ကျွန်တော်ရဲ့ဖွဲ့လုံးဝတောင်းမှာအတူချုံကြီးကျွန်တော်ပြောရတော့ပြည်သူ့အသက်ဥပဒေစီစဉ်ကိုကာကွယ်ဆောက်ရှောက်ဖို့တကယ်တမ်းအဲ့တော့ပြည်သူ့အသက်ဥပဒေစီစဉ်ကိုကာကွယ်ဆောက်ရှောက်မယ်တက်ခွဲကဘူးပြည်သူ့အသက်ဥပဒေစီစဉ်ကိုတက်စီစဉ်မှာ နောက်ကဟိုကျွန်တော်တို့ရဲတပ်ဖွဲ့မှာပြည်သူလူ့ကိုပြည့်ကျင့်မဲ့ခြင်းကို10ပါးရှိတယ်အဲ့10ပါးထဲမှာနံပါတ်3ချက်ပြည်သူလူ့ကအနေနဲ့ရောလက်နက်နဲ့လုပ်ပတ်ကုန်ကိုအသုံးကြည့်ပြီးပြည်သူလူ့ကိုကာကွယ်ပါလို့ဆက်ချက်ရှိတယ်ဒါမဲ့အခုကပြည်သူလူ့ကအနေနဲ့လက်နက်နဲ့လုပ်ပတ်ကုန်ကိုအသုံးကြည့်ပြီးတော့ပြည်သူလူ့တက်မြင်ရတဲ့အနေထားကိုကျွန်တော်ခေတ်စကားနဲ့ပြောလို့လုံးဝမခံန
်ပြီးခင်ရှင်တဲ့နဲ့ပြီးပြီးရဲ့ဘဝအဲ့လိုဘဝကိုကျွန်တော်ရဲ့အနာဂတ်ကိုကျွန်တော်ပြင်ပါတယ်အဲ့ဒီဒီချိန်မှာဘယ်လိုတိုင်းတာမျိုးလုပ်ဖြစ်လဲကျွန်တော်ပြည့်စုံသွားပြည့်စုံအောင်ရည်ရွယ်ချင်တာပါလဲဆိုတော့ရည်ရွယ်ချင်တာတော့ကျွန်တော်ကနှက်တာတယ်ဒီလေနှက်တာတယ်ဆိုရတော့နော်ကျွန်တော်တို့ပြည့်စုံဆိုရတော့ဒါကိုလုပ်နေအဲ့တော့လုပ်ရှင်တဲ့အတွက်အဆောင်ကိုကျွန်တော်တက်နိုင်တဲ့ဘက်ကကျွန်တော်တက်ဖို့ကျွန်တော်ရဲ့အကြောက်ပြောင်းပြောရင်လက်ရှိတောင်းထမ်းဆောင်ရတာကျွန်တော်ရဲ့အကြောက်အခုကျွန်တော်တို့အကြောက်ပြားကြီးရကင်းလို့ပါတော့ကျွန်တော်အခုဒီလိုလာကျွန်တော်လွတ်လပ်သွားကျွန်တော်ကဒါရှင်တန်တယ်လို့ခေါ်တယ်ကျွန်တော်အခုဒါလို့လဲ